မင်္ဂလာပါ CNI သတင်းဌာနရဲ့နိုဝင်ဘာ26ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့အမျိုးသမီးတွေအပေါ်အကြမ်းဖက်တူတွေကိုအရေးယူနိုင်ဖို့ဆောင်ရွက်နေတယ်လို့ NUG အစိုးရရဲ့ပြည်ထောင်စုဝန်ကြီးမောင်ဝင်းခိုင်တန်းကပြောဆိုလိုက်တဲ့သတင်းရုရှားရဲ့စီးရေးလှုပ်ရှားမှုတွေကိုတူးရဲ့တဘောထားနဲ့ကွဲလွဲစွာရေးသားထုတ်လွှင့်နေကြတဲ့မီဒီယာတွေကိုတမရဗလာဒီမာပူတင်ကရှုတ်ချပြောဆိုလိုက်တဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အခစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းတပုတ်အနေနဲ့မြို့သူမြို့သားပေါ်ဂျမ်ဖတ်တူတွေကိုအေးအေးယူနိုင်ဖို့ဆောင်ရွက်နေတယ်လို့ NUG အစိုးရရဲ့ပြည်ထောင်စုဝန်ကြီးမောင်ဝင်းခိုင်တန်းကပြောဆိုလိုက်ပါတယ်သတင်းပြည်စုံကိုကြည့်လိုက်ရအောင်ပါခင်ဗျာအမျိုးသမီးတွေပေါ်ဂျမ်ဖတ်မှုတွေကျူးလွန်နေတူတွေကိုထိရောက်စွာအေးအေးယူနိုင်ဖို့ဆောင်ရွက်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကပြောပါတယ်အမျိုးသမီးတွေပေါ်ဂျမ်ဖတ်မှုပပျောက်ရေးနေ့အတွက်ပြည်သူတို့ပြောကြတဲ့မိန့်ခွန်းမှာ၎င်းကအထက်ပါတိုင်းပြောကြားခဲ့တာပဲဖြစ်ပါတယ်အမျိုးသမီးများနဲ့ကလေးတငယ်များပေါ်အကြမ်းဖက်ခံရမှုဟာတငံရံလုံးနဲ့ဆိုင်တဲ့ကိစ္စဖြစ်ပါတယ်ပြည်သူဒေါ်လာ၏ကာလမှာအကြမ်းဖက်စစ်တပ်ရဲ့သရေရုပ်ကျမ်းချုပ်တဲ့အလေထများကြောင့်အမျိုးသမီးနဲ့ကလေးတငယ်များဟာအကြမ်းဖက်ခံရဆုံးပုံကူများဖြစ်နေပါတယ်ထိုအကြမ်းဖက်မှုများကိုမိမိတို့မျိုးသားညီညွတ်ရေးအစိုးရအနေဖြင့်ပြင်းပြင်းထန်ထန်ရှုတ်ချပြီးထိရောက်စွာအရေးယူနိုင်ရန်လဲဒါဆိုင်မမဆောင်ရွက်လျက်ရှိပါတယ်မိမိတို့နိုင်ငံမှာအကြမ်းဖက်ခံနေရတဲ့အမျိုးသမီးတွေကလေးတငယ်တွေအတွက်တကြလှုပ်ရှားသူတွေနဲ့အတူပူးပေါင်းဆောင်ရွက်ကြဖို့မောင်ဝင်းခိုင်တန်းကတိုက်တွန်းပြောကြားခဲ့ပါတယ်အမျိုးသမီးတွေပေါ်အကြမ်းဖက်မှုလှုပ်ရှားဟာဘယ်အဖွဲ့အစည်းကလှုပ်လို့မကောင်းကြောင်းဒီမိုကရက်တစ်ပါတီမှတော်ချိုချိုကျော်ညင်းက CNN သတင်းဌာနကိုပြောပါတယ်တကယ်လားလှုပ်ခဲ့ရင်တော့ဒါမကောင်းဘူးပေါ့နော်ဘယ်ကမှမပြောဘူးနော်စစ်တပ်ကအဲ့လိုမျိုးသမီးတွေနှိမ့်ဆက်တယ်ဆိုလည်းမကောင်းဘူးလို့အန်ယူဂျီဘက်ကနှိမ့်ဆက်တယ်ဆိုလည်းဘယ်သူဘက်ကပဲဖြစ်ဖြစ်မင်းကလေးဘက်မှာအဲ့လိုအနိုင်ကျင့်တာမကောင်းဘူးပေါ့နော်ဒါပေမဲ့အန်ယူဂျီအနေနဲ့ဘလို့တို့အရေးယူမလဲဆိုကျွန်မကအန်ယူဂျီနဲ့အဆက်အသွယ်မရှိဘူးမသိဘူးလေနော်အဲ့လိုတော့တိတိကျကျကျွန်မမပြောနိုင်ဘူးတို့ကဘယ်အချင်းကြီးရှိရဲအန်ယူဂျီကဘာလုပ်မလဲဆိုကျွန်မမှမသိလားနော်ဟုတ်လားဆရာကြီးနိုဝင်ဘာ25ရက်နေ့မှာကြာရုပ်တဲ့နိုင်ငံတကာအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးနေ့လှုပ်ရှားမှုအဖြစ်ဖဲချိုးဖြူကမ်ပိန်းပြုလုပ်ဖို့တက်ကြွလှုပ်ရှားသူတွေမှတိုက်တွန်းခဲ့ပါတယ်။ထို့အတူ2021ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမှာစပြီးအိမ်တွင်းအကြမ်းဖက်မှု131မှုအရတမ်းမှာကျူးလွန်တဲ့မတိတ်မှု14မှုမြမတမတော်မှာကျူးလွန်တဲ့မတိတ်မှု16မှုနဲ့လိမ့်ပိုင်းဆိုင်ရာနောက်ဆက်မှု3မှုထပ်မံရှိနေတယ်လို့အမျိုးသမီးများအဖွဲ့ချုပ်မှနိုဝင်ဘာ25ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။မလေးရှားဝန်ကြီးချုပ်တက်လက်ထမှာမြန်မာအပါတရားမှုဝင်တွေကိုနေထိုင်ခွင့်ပေးဖို့မျှော်လင့်နေကြတယ်လို့မလေးရှားရှိမြန်မာအလုပ်သမားအရေးကူညီဆောင်ရွက်ပေးနေသူထံကနေသိရပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာ။မလေးရှားနိုင်ငံဝန်ကြီးချုပ်အသစ်လက်ထမှာမြန်မာအပါဝင်တရားမှုဝင်တွေကိုနေထိုင်ခွင့်ပေးဖို့မျှော်လင့်နေလို့မလေးရှားမှာမြန်မာအလုပ်သမားအရေးကူညီဆောင်ရွက်ပေးနေသူတွေက CNI သတင်းဌာနကိုပြောပါတယ်။မလေးရှားနိုင်ငံမှာနိုဝင်ဘာ19ရက်နေ့ကအထွေထွေညီလာခံကျင်းပခဲ့ပြီးနောက်ဝါရီနိုင်ငံရေးသမားအတိုက်အခံခေါင်းဆောင်အန်ဝါ इब्राहिम ဟာဝန်ကြီးချုပ်အသစ်ဖြစ်လာခဲ့ပါတယ်။ဝန်ကြီးချုပ်အသစ်ဟာမဲဆွေစဉ်ကာလမှာနိုင်ငံသားတိုင်းနဲ့ပတ်သက်ပြီးကတိပေးခဲ့တဲ့အတွက်အခုလိုမျိုးမျှော်လင့်ရတာဖြစ်တယ်လို့မလေးရှားမှာမြန်မာအလုပ်သမားအရေးကူညီဆောင်ရွက်ပေးနေသူတွေက CNI သတင်းဌာနကိုပြောပါတယ်။အဆက်ရုံအလုပ်ရုံတွေမှာအခုလက်ရှိလုပ်ငန်းရှင်တွေဒီအလုပ်သမားလူအချက်တွေအများကြီးရှိတာပေါ့နော်။လက်ရှိအချိန်တွေမှာဒီအလုပ်သမားမလုံလောက်မှုတွေရှိတယ်ပေါ့နော်။ပြောရမယ်ဆိုရင်တော့လုံလောက်ပါတယ်ဒါပေမဲ့တရားဝင်အလုပ်သမားတွေကြီးပဲလုပ်မယ်ဆိုရင်မလုံလောက်ဘူးဒီတရားဝင်တွေတရားမဝင်အလုပ်ရှင်းပြအလုပ်သမားတွေကြတော့လေဒီလုပ်ငန်းရှင်တွေကမခေါ်ခံရဘူးလေဘာလို့ဆိုတော့သူတို့ကိုဖမ်းဆီးလို့ရှိရင်ဒီလုပ်ငန်းရှင်တွေကလည်းတမ်းငွေတွေပါပြီးဆောင်ရတာရှိတော့သူတို့လည်းမခံရဘူးအဲ့ဒီကြောင့်မျော်လင့်လာတော့ပထမဆုံးအနေနဲ့သူဒီမေရှားနိုင်ငံမှာတွေ့မှာပဲရှိတဲ့ဒီရှေ့ပြောင်းအလုပ်သမားတွေကိုသူကအဲတခုခုနေခိုင်ခွင့်ပေးဖို့အတွက်ကျွန်တော်တော့အရမ်းမျော်လင့်နေပေါ့နော်လုံလာလိမ့်မယ်လို့လည်းကျွန်တော်ထင်ပါတယ်အဲ့ဒီအတွက်ဆိုရင်တော့ရှေ့ပြောင်းအလုပ်သမားတွေအတွက်အများကြီးဆင်ပြေနေပေါ့နော်လုံငန်းကွန်မှာအရမ်းကောင်းရမှာပေါ့အခုလက်ရှိနေသားမှာအဲတရားမဝင်နေထိုင်နေတဲ့ကျွန်တော်မြန်မာလူသမားတွေများကြီးပါဒီလိုမျိုးအခွင့်အရေးတွေးလိုက်မယ်ဆိုရင်သူတို့ကတက်လာတဲ့အစိုးရအသိချမှတ်ထားတဲ့ညီလာဥပဒေတိုင်းလိုက်နာပြီးတော့သူတို့လုတ်ကြမယ်ဆိုရင်ဒီလုတ်ကားကွေမှာအများကြီးအဆင်ပြေသွားမှာပေါ့နော်သူတို့လည်းဘာမှအပူပင်ကြောက်စရာမလိုဘဲနဲ့လုံငန်းကိုင်ငန်းအလုပ်တွေ
ကောင်းကောင်းမွန်မွန်လုပ်ရမှာပေါ့နော်မလေးရှားနိုင်ငံမှာရွေးကောက်ပွဲကျင်းပပြီးနောက်အစိုးရတက်တက်လာတိုင်းရွှေပြောင်းအလုပ်သမားတွေအတွက်တခုမဟုတ်တခုလုပ်ပေးနေကြဖြစ်တဲ့အတွက်အခုအခါမှာတော့ပြည်ပြင်းပြောင်းလဲရေးသမားဖြစ်သူတက်လာတာကြောင့်ပိုပြီးကောင်းမွန်မယ်လို့မလေးရှားမှာမြန်မာလူသမားအရေးကူညီဆောင်ရွက်ပေးနေသူတွေကမျှော်လင့်ကြပါတယ်ဒါပြင်ဒုက္ခသည်တွေအရေးနဲ့ပတ်သက်ပြီးတော့လည်းအကောင်းဆုံးမျှော်လင့်ထားတယ်လို့Alliance of Chin Refugees မှာတာဝန်ရှိသူတအုပ်က CNI တည်င်းဌာနကိုပြောပါတယ်ဒီခုတက်လာတဲ့ဝန်ကြီးချုပ်တက်ကဆီလို့ရှိရင်ဒါကျွန်တော်ဒီမြန်မာနိုင်ငံတာတိအောင်နေနဲ့အမြင်ကိုပြောပြတာเนาะဒီသမရအဒီဝန်ကြီးချုပ်ကဆီလို့ရှိရင်ဒီထောင်နိုင်ငံနဲ့ဘဝကနေပြီးတော့မှအခုဝန်ကြီးချုပ်ဖြစ်လာတဲ့ဖြစ်ပါเนาะဆိုတော့ဒီပုဂ္ဂိုလ်ဒီဝန်ကြီးချုပ်ကဆီလို့ရှိရင်တကယ်ကိုနိုင်ငံအတွက်ဒီမလေးရှားနိုင်ငံကအကောင်းဆုံးဆုံးဖြစ်နိုင်အောင်လုပ်ပေးနိုင်မယ်လို့တော့ပြောလင်းတယ်။နောက်ပြီးတော့နိုင်ငံခြားသားတွေဒီဖြစ်တဲ့ကျွန်တော်မြန်မာနိုင်ငံသားတွေအတွက်လည်းတနည်းတဖုံနဲ့သူကတော့အကောင်းဆုံးဖြစ်အောင်ပေါ့နော်။ဒေတာဒီမာဒီနိုင်ငံခြားသားတွေရှိတဲ့နိုင်ငံခြားသားတွေများတဲ့ဒီမလေးရှားနိုင်ငံမှာသူကလည်းဒီလိုမှအကောင်းဆုံးဖြစ်အောင်တော့ပြုလုပ်ပေးနိုင်မယ်လို့တော့ကျွန်တော်တို့ကတော့ပြောလင်းပါတယ်။ဆိုတော့ဒီဒုက္ခတွေရေးကြကြတော့အခုဒီအစိုးရနဲ့UNHCR မလေးရှားနဲ့သူတို့လှုပ်ဆောင်လာနှစ်ပေါင်းကြာနေပြီပေါ့နော်နှစ်ပေါင်းကြာနေပြီဆိုတော့လွန်ခဲ့တဲ့အသက်၄ဒင်းကတည်းကဒီဒေတာဆိုင်ရာဒုက္ခတွေအပေါ်ရှိရပေါ့နော်ဒီအစိုးရပိုင်းဒီနဲ့တည်ဆုံပြီးတော့ပြီဒီမလေးရှားဆိုရရဲ့မလေးရှားမှာရှိတဲ့ UNHCR ရုံးနဲ့သူကအကောင်းဆုံးပြောင်းတော့သူတို့လုပ်ပြီးနေတယ်လို့တော့ကျွန်တော်ကတော့ယုံကြည်ပါတယ်လက်ရှိမှာဝန်ကြီးချုပ်အသေးရွေးချယ်လိုက်ပြီးဖြစ်ပေမဲ့လေအစိုးရဖွဲ့စည်းပုံမှာအစီအပြေမှုတွေရှိနေသေးတဲ့အတွက်ကြန့်ကြာနိုင်သေးကြောင်းလုံခြုံရေးတွေကိုလည်းတင်းကျပ်ထားတာတိုးမြင့်ချထားကြောင်းမလေးရှားမှာမြန်မာလူ့သမားတွေကိုကူညီဆောင်ရွက်ပေးနေသူဦးဘာဘူကြီးက CNI သတင်းဌာနကိုပြောပါတယ်။ဒါတော့သူတို့ဘာတွေကြားထားလို့လဲတော့မသိဘူးနော်။ဘာဖြစ်လဲဆိုတော့အခုလက်ရှိဝန်ကြီးချုပ်ကတော့ဗဟင်းကရွေးတယ်ဆိုပြီးမဲ့လက်ရှိရဲ့ဒီမဲ့ရှိတဲ့တရားပါလက်ရှိနေသေးတော့အားဖြစ်လာမယ်ဆိုတော့အခုလောလောဆယ်ဝန်ကြီးချုပ်ပဲရွေးရပါသေးတယ်ဒီသူ့အောက်ကဒီဝန်ကြီးတို့ဘာလို့သူ့ဝန်ကြီးတို့ဘာညာသူ့ရဲ့အစိုးရအဖွဲ့အစည်းကိုရွေးချယ်မှုမရှိသေးဘူးလေဒီနေ့တော့ဒီဝန်ကြီးချုပ်ကတော့ဝန်ကြီးချုပ်ရုံးမှာသွားပြီးတော့ရုံးစထိုင်နေပါပြီဒါမဲ့ဒီသူ့အစိုးရအဖွဲ့ကိုပဲတော့သူချပြမလဲဘယ်လိုနည်းဘယ်လိုပုံနဲ့သူရွေးမလဲဆိုတာကျွန်တော်တို့မတိရသေးတဲ့အတွက်အဲဒီလိုမျိုးသူရွေးတင်လိုက်တဲ့အချိန်မှာနားလည်မှုကွဲလွဲတာမျိုးဒီလိုမျိုးအချိန်မှာအချိန်မှာတာမျိုးပြီးတော့ဟိုစိတ်သဘောမတူညီလို့အဲ့လိုမျိုးပေါ့နော်တခုမဖြစ်မတဲ့အရာတွေဖြစ်လာနိုင်လားဆိုတာကျွန်တော်တို့ကြိုပြောလို့မရပါဘူးဒီအတိုက်ခံတယောက်ကလည်းသူ့ရဲ့ဟိုသူ့ထောက်ခံအားပေးတဲ့လူတို့ကလည်းငဲတာမဟုတ်လေအဲ့ဒါကြောင့်မလို့ကျွန်တော်တို့ကလည်းဒီရွှေပြောင်းလို့ကမှပါသောက်တော့မရှိတဲ့လူတွေမတွားဖို့မလာဖို့ဟိုမလို့အဲ့မတွားဖို့မလာဖို့ဆိုတာတော့ကျွန်တော်တို့လည်းတတ်နိုင်တဲ့ဘက်ကနေပြီးတော့မှားငါပါရဲ့မလေးရှားနိုင်ငံရဲ့ဝန်ကြီးချုပ်အသက်ဟာရွေးကောက်ပွဲမကျင်းပမီပြည်သူလူထုကိုမဲဆွယ်စည်းရုံးစဉ်ကဂတိကဝတ်ပြုလုပ်ခဲ့တဲ့အထင်းမှာနိုင်ငံသားတိုင်းနဲ့ပတ်သက်ပြီးတော့အချက်နှစ်ချက်သာပါရှိကြောင်းသိရပါတယ်အဲ့ဒီအချက်တွေကတော့အရှေ့မလေးရှားရှိစာဘာပြည်နယ်ကနိုင်ငံသားသားများအရေးကိန့်တွေဖြစ်ရှင်းဖို့နဲ့နိုင်ငံသားသားအလို့သမားခေါ်ယူဖို့ပုံမှန်မြန်ဆန်ပြီးဒီစနေပုံမကောင်းမွန်လာစေဖို့ဆောင်ရွက်သွားမယ်လို့ဖြစ်ကြောင်းသိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာပဲဒီစင်ကို EU နိုင်ငံတွေကိုတင်ပို့နေတဲ့ဆိုတဲ့သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာ။မြန်မာပဲဒီစင်ကိုအဖွဲ့ဝင်နိုင်ငံ28နိုင်ငံနဲ့အဖွဲ့စည်းထားတဲ့ဥရောပသမဂ္ဂ EU ကိုတင်ပို့မှုရှိနေတယ်လို့ပဲကုန်တယ်တွေထံကနေသိရပါဗျ။ EU ကိုတင်ပို့နေတဲ့ပဲဒီစင်တွေကရုံတိုင်းဒေသကြီးခရမ်းမြို့နယ်နဲ့တုံခွာမြို့နယ်တို့မှာ EU နည်းပညာနဲ့စိုက်ပျိုးထားတဲ့ပဲဒီစင်တွေကိုပဲတင်ပို့မှုရှိတယ်လို့အေယာကုန်တယ်မှုဗဟိုဌာနတာဝန်ခံဦးနေဝင်းစိုးက CNI တရင်းနာနာကိုပြောပါဗျ။ဒါကပဲဒီစင်ပို့တယ်။ငါတို့ကတော့အဲ့ဒီမှာဒီ EU ရဲ့နည်းပညာနဲ့ဘောလုံးတွေ EU ကနေနည်းပညာသာပေးပြစိုက်ပျိုးတာ EU သွားတယ်ဗျာဆိုတော့အစမုံမှာ EU သွားတဲ့ဥစ္စာဟိုဆိုတော့ EU သွားတယ်ဆိုတဲ့ဥစ္စာလေး EU ကနေသူနည်းပညာလာပေးတယ် GB စနစ်ပုံစံစိုက်တွေပြောင်းဖို့အတွက်ဟိုနည်းတက်နိုလော်ဂျီပြီးတယ်ပေါ့နော်အဲ့သူရဲ့တက်နိုလော်ဂျီတိုင်းစိုက်တယ်အဲ့စိုက်တဲ့ဥစ္စာသူပြန်ပြီးဝယ်တယ်အဲ့သဘောပဲရှိတယ်ကျွန်တော်တို့ကြီးကဒီတိုင်းသူနည်းပညာမဟုတ်ဘဲနဲ့ညထွက်တဲ့သူနည်းပညာနဲ့စိုက်တယ်မဟုတ်ဘဲထွက်တဲ့အစားပေးတယ်သူတို့ရှိတယ်ပြန်လို့EU နည်းပညာနဲ့မဟုတ်ပဲတခြားသောပုံစံနဲ့စိုက်ပျိုးထားတဲ့အေယာဝီတိုင်းဒေသကြီးဝါခင်မမြို့နယ်ကပဲတိစိမ့်တွေကိုတော့ EU ကဝယ်ယူမှုမရှိဘူးလို့ပဲကုန်တယ်တွေကပြောပါလေ။ဈေးနှုန်းရတော့မပဲတော့ဘူးတာ။ပဲတိစိမ့်ကြတော့ပြည်တွင်းမှာပြည်တွင်းစားသောက်မှုရှိတယ်။တရုတ်ကိုတင်တယ်။အဓိကက
အဲ့ဒီကတော့အတေးကိုသွားရတာပုံများတယ်။သိမမြောက်အဒီအရေးတော့အများကြီးမဟုတ်ဘူး။ဘက်ကလူတို့လောက်ပဲတော်တော်မပေးဘူး။မရောက်နိုင်သေးပါဘူး။ကြည့်ကြလေ။အိန္ဒိယကတော့အိန္ဒိယကတော့မပေးတဲ့ပဲလို့လို့တော့တယ်။အဲ့အိန္ဒိယပေးစင်ပုံနေတယ်။မဝင်တော့ဘူး။လက်ရှိမှာအေယူနီးပညာနဲ့မဟုတ်ဘဲတခြားသောပုံစံနဲ့စိုက်ပျိုးထားတဲ့ပဲတင်ဆိုင်တွေကိုပြည်တွင်းစားသောမှုနဲ့တည်ယူနိုင်ငံကိုပဲအဓိကတင်
ရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ရုရှားရဲ့စီးရီးလှုပ်ရှားမှုတွေကိုသူ့ရဲ့တဘောထားနဲ့ကွဲလွဲစွာရေးသားထုတ်လင်းလင်ကြတဲ့မီဒီယာတွေကိုမှုသားတွေနဲ့ဖုံးလွှမ်းနေတယ်လို့တမရပလာဒီမာပူတင်ကရှုတ်ချပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာ။ရုရှားတမလာဗလာဒီမာပူတင်ကယူကရိန်းကိုစစ်လွှတ်ထားတဲ့ရုရှားစစ်တပ်များရဲ့မိခင်များနဲ့တွေ့ဆုံစဉ်မော်စကိုရဲ့ဆေးလုံဆောင်များကိုသူ့ရဲ့တဘောထားနဲ့ကွဲလွဲစွာရေးသားထုတ်လွှင့်နေကြတဲ့မီဒီယာများကိုမူတာများဖုံးလွှမ်းနေကြောင်းနိုဝင်ဘာလ25ရက်နေ့တွင်ရှုံချခဲ့တယ်လို့ AP သတင်းမှာတွေ့ရပါတယ်။ TV ဖန်နာပြင်ဒါမှမဟုတ်အင်တာနက်ပေါ်မှာပြသနေတဲ့ဘဝတွေနဲ့လက်တွေ့ဘဝတွေပုံပြီးကွဲပြားပါတယ်။အတုတွေအလိမ်တွေအများကြီးရှိပါတယ်လို့ပူတင်ကပြောကြားခဲ့ပါတယ်။မကြာသေးပြီကစစ်မြေပြင်မှာအစင်မပြေမှုများဇက်တိုက်ရင်ဆိုင်နေရချိန်မှာစစ်မှုထမ်းထမှခေါ်ယူရေးမရေမရာဖြစ်နေချိန်ကရမလင်တမလားနန်းတော်တို့အမျိုးသမီးဆယ်ကနေများဖိတ်ခေါ်ပြီးပူတင်ကတွဲဆောင်ခဲ့ခြင်းဖြစ်ပါတယ်ကရမလင်မှတ်တမ်းနဲ့အစည်းအဝေးဓာတ်ပုံများအရရမန်ရခါတူးတပ်ဖွဲ့ဝင်များနဲ့ပူတင်ကဓာတ်ရဲစကားပြောလို့ရှိကြောင်းသိရပါတယ်သူတို့ရဲ့စိတ်နေတဘောလာနဲ့ပတ်သက်ပြီးအံဩစရာကောင်းတဲ့တပ်သားတွေနဲ့ကျွန်တော်စကားပြောပြပါပြီသူတို့စီကတော့ကျွန်တော်ဒီလိုမျိုးဖုံးခေါ်လိမ့်မယ်လို့မမျှော်လင့်မိကြဘူးသူတို့နဲ့ပြောဖြစ်တဲ့အခါတိုင်းလဲသူရဲကောင်းတွေတို့နာမည်တက်လို့ရမယ်အကြောင်းပြချက်တွေကျွန်တော်ထည့်ပြောလို့ရှိပါတယ်လို့ပူတင်ကပြောပါတယ်ထို့တော့ယခုကဲတော့ရုရှားစစ်တီအချို့ရဲ့မိဘဆွေမျိုးများကိုပူတင်ဖိတ်ခေါ်ပြီးတွဲဆောင်ခြင်းအပေါ်ရုရှားပြည်တွင်းမှာရောပြည်ပမှာရောမချင်မနှက်ဖြစ်ကြလို့အများပြားရှိကြအောင်ပူတင်ရဲ့ဥဆောင်နေမှုကိုဒါရိုက်ဝန်ဖန်မှုများရှိခဲ့ကြအောင် AP ကဆက်လက်ရေးသားထားပါတယ်မကြတဲ့မိကဒစိမ့်တပိုင်းစီယုံရေးအစီအစဉ်အရရုရှားတို့အရန်တက်အင်အား၃နိမ့်အထိဆင့်ခေါ်ပြီးဆင့်မှုထမ်းစေခဲ့ပါတယ်။ရုရှားအာဏာပိုင်များကမိမိတို့အဖွဲ့အစည်းထံမှမင်းမြတ်ချက်များနဲ့တောင်းဆိုချက်များကိုလှည့်လည်ရှုခဲ့ကြောင်း Telegram Channel ပေါ်ရှိမိခင်နဲ့ဇနီးများကောင်စီမှ Oleg Sukanova ဆိုသူအမျိုးသမီးကဗီဒီယို message ဖြင့်ဇနီးထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဆိုပါကောင်စီကစစ်တီများရဲ့မိဘဆွေမျိုးဇနီးကျင်ရများဖြင့်စူးစီးဖွဲ့စည်းထားပါတယ်။မိမိတို့ကမော်စကိုမှာနေပြီးပူတင်နဲ့တွေ့ဖို့အစဉ်သင့်ပဲသူ့အဖြေကိုမိမိတို့စောင့်နေပါတယ်လို့သူမကပူတင်ကိုဒါရိုက်ရင်ညွှန်းပြီးပြောကြားခဲ့ပါတယ်မိမိတို့မှာကာဝေးဝန်ကြီးဌာနစစ်ဘက်ရှေ့နေရုံနဲ့တမနာရုံတွေမှာဩစာကြီးမားတဲ့ခင်မွန်းတွေတွေရှိသလိုအခြားတစ်ဖက်မှာလည်းမိခင်တွေလည်းရှိပါတယ်တွေ့ဆုံဆွေးနွေးအမှန်တကယ်ဖြစ်လာဖို့အခုစမှာလားဒါမှမဟုတ်ဖုံးကွယ်ထားမှာလားဆိုတာမိမိတို့မေးပါတယ်လို့သူမက Telegram Channel ပေါ်ဗီဒီယိုမက်ဆေ့ချ်ဖြင့်တောင်းဆိုခဲ့ပါတယ်ဒေတာတွင်းနဲ့ကမ္ဘာလုံးဆိုင်ရာငြိမ်းချမ်းရေးတည်ငြိမ်ရေးနဲ့တရားဝပြောရေးတို့အတွက်မြောက်ကိုရီးယားနဲ့ပူးပေါင်းဆောင်ရွက်ဖို့ဆန္ဒရှိတယ်လို့တရုတ်တမ္ပရာရှီကျင်းဖင်ကပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုကြည့်လိုက်ရအောင်ခင်ဗျာ။တရုတ်တမ္ပရာရှီကျင်းဖင်ကမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကိုဒေတာတွင်းနဲ့ကမ္ဘာလုံးဆိုင်ရာငြိမ်းချမ်းရေးတည်ငြိမ်ရေးနဲ့တရားဝပြောရေးတို့အတွက်မြောက်ကိုရီးယားနဲ့ပူးပေါင်းဆောင်ရွက်ရန်ဆန္ဒရှိကြောင်းသတင်းစကားလက်ဆောင်ပါခေတာနဲ့ပတ်သက်ပြီးမြောက်ကိုရီးယားမီဒီယာ KCNA ကဖော်ပြခဲ့ပါတယ်။ထို့တော့မကြာသေးခင်ကတောင်ကိုရီးယားနဲ့အမေရိကန်တို့ပူးတွဲစေလေ့ကျင့်မှုအပြီးကိုရီးယားကျွမ်းဆက်တော်ဝိုင်းတင်းမာမှုတိုးလာစေတဲ့မြောက်ကိုရီးယားရဲ့ဒုံးအင်စန်တာပစ်လုံများကိုတော့ KCIA သတင်းတွေဖော်ပြထားခြင်းမရှိကြောင်းသိရပါတယ်။မြောက်ကိုရီးယားဟာယခုနှစ်တွင်ပယ်ရင်ထုံးညီများကိုယခင်နှစ်ကတည်းကသုံးမြင့်ပစ်လို့ပြီးစန်တာပြနိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မြောက်ကိုရီးယားဟာ2018ခုနှစ်နောက်ပိုင်းပထမဦးဆုံးနျူကလ িয়ার ဘုံးစန်တာမှုကိုအချိန်မီလှုပ်ဆောင်လာနိုင်တယ်လို့ဝါရှင်တန်ဆိုရကလက်အတန်ကြားကပင်ခန့်မှန်းထားခဲ့ပါတယ်။အမေရိကန်ကမြောက်ကိုရီးယားဒုံးကြီးစစ်တပ်နေမှုများတော့ကုလသမဂ္ဂလုံခြုံရေးကောင်စီအတွင်းအရေးယူပြီးရန်တိုက်တွန်းထားခဲ့တော့လဲလုံခြုံရေးကောင်စီရဲ့လုံဆောင်ချက်ကိုတရုတ်နဲ့ရုရှားတို့ကပိတ်ဆို့ခဲ့ကြပါတယ်။အဲဒီလိုပိတ်ဆို့ခြင်းဟာပြောင်းရန်ဆိုးရွားကိုခိုင်မာအားကောင်းစေကြောင်းတရုတ်နဲ့ရုရှားတို့ကအမေရိကန်ကဆက်ဆွဲခဲ့ပါတယ်။2019ခုနှစ်မှာပြောင်းရန်ရဲ့နောက်ဆုံးနျူကလ িয়ার စစ်တပ်မှုအပြီးကုလသမဂ္ဂလုံခြုံရေးကောင်စီရဲ့တန်ခတ်ပိတ်ဆို့များကိုတရုတ်နဲ့ရုရှားတို့ကထောက်ခံခဲ့ကြတော့လဲပြီးခဲ့တဲ့မေလမှာစတင်ပြီးဒုံးကြီးအစ်တများပိတ်လုမှုအပေါ်တန်ခတ်မှုထပ်မံသုံးပြန်ရန်အမေရိကန်ကကုလသမဂ္ဂလုံခြုံရေးကောင်စီအတွင်းဗီဒီယိုအာဏာသုံးခဲ့ပါတယ်။မြောက်ကိုရီးယားရဲ့ထပ်တလဲလဲဒုံးကြီးပိတ်လုများအပေါ်ထပ်မံတန်ခတ်ဖို့တောင်ကိုရီးယားကတုံ့အားပေးလာခဲ့ပြီးမြောက်ကိုရီးယားအစိုးရကတုတ်ပြန်ရှုတ်ချခဲ့ကသူ့ရဲ့ရန်လုံမှုနဲ့ဒေါ်လာကိုတိုးစေလိမ့်မယ်လို့အစိုးရပိုင် KCIA ကသတင်းထုတ်ပြန်ခဲ့ပါတယ်။ကင်ဂျုံအဲအောက်စာချင်းမလာတဲ့ညီမကင်ယိုချောင်းကတောင်ကိုရီးယားတမလာရင်ဆော်ရဲနဲ့အစိုးရအဖွဲ့ကိုအမေရိကန်ဘက်တစ္ဆာဆောင်တဲ့ခွေးလိုခိုင်းတိုင်းပြောကြားခဲ့ကြောင်း KCIA သတင်းနဲ့ဖော်ပြခဲ့ပါတယ်။ဆင်းရဲဒုက္ခတွေကိုယူကရိန်းနိုင်ငံသားတွေအနေနဲ့ခံနိုင်ရရှိတယ်လို့ယူကရိန်းတမလာကတော်ကပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာ။ယူကရိန်းကိုဥရောပတမက EU ထဲသို့နောက်ဆုံးဝင်ရောက်ခွင့်ပြုတည်တိုင်းမိမိတို့နိုင်ငံလူနိုင်ငံသားများဟာ
Nenek cewi, apa bes nenek? Lepas itu apa dia tahu mudah aku kena isi jajau. Ukraine tambah kro. Elina Zalans kaga, nombor walas nasi kaya ni tuan. Bibi sini tuh so, mimi akan mah belajar kebali. Ukraine yang swain saya sayu mahu. Bibi leh jemnya tuan kah. Rusia tak kaya kebinau. Bibi yang yudan tanah bibi sini, tambah kro lalu tuh so kejajin pebali. Ukraine ni, EU faham tanah aku, awam yang swap pelarai kamaro. Jika saya di EU tangguh, naga itu naga ramai cina kaca bo, atenya pilih jauh, tukar belajar kebali. Macam ada yang kau yukai leh sedar sama ya. Jika ini naga nak kosai jaga nongha, EU faham pelarai kiri tayau. Nenek mah tahu ni cari thi, leh sedar apa dah mune, apa wesan yang kemeh cina ko, jom tuh jalan umah pijau, dia bali. Mimi lama cakap saya kau ni senang mulai, mianji sih ke ubah le, sedihkan buat le, mianji tuh ke ubah le, biar si muka le terus mian ubah le, mimpi ada lau karo, mimi lalu asal asal mahu dah bulu, tamla keluarga bibi zero belajar ke ubah le, ujar aku mesti okey lah, asal labang thali yang sesa muzal, jikalau yang pi ke le pay wala ma, iu pay dokun yang isi saudara ke bi, jangan ma iu pay dokun lau ni apa lah ke ubah le. Rasa juga leh ha, ini cint rasa tak kaya muka ni ada jauh, iu pay dokun pi wap pi lah ini mah lau ni ni ke ubah le. Pawan semua mah, cuma cara sama amir biasa saja. Lukun macam ni, tiap hari semua lusang biasa mara. Pawan pun lakukan hal itu juga biasa terbalik. Jika ni sahaja ni mah, jika ni mah bukan cara sama lah ni mah. Rasa kalau jika ni dah abis sahaja ni, terbawa tanggung dong sahaja apa awen. Naga nama saya ye balik pemain mah go, salah tak kah ni balik. Kaya, kaki, orang sa, lawan ni, acam ni mah sih jika ni cekan sahaja go. Nampak lah nasi tahu ni mah, cerita dong ini berkah ke balik. Ukraine itu kaya kena saya kata ni amnya mah, leh semin pada tuai fajar, noi malah nasi leh ni malo, mula wong, bidli kelishan kuga, pelajar kebalik. Jika saya ni mah Ukraine nanya ramya, biru mah terkawal senja jaya, Ukraine aci song pukul ika leh sedar abit lawan ayam musang jasi juga, jangan terima mah taytong ha kebalik. Siapa yang terima hana ya nasong terima bau ni nak, aksa terima udian sepi bawa men. เป็นบ้าสุญญานันท์ก็เลี้ยวชิวโผล่อังกฤษกับซาร์มาริโก้นี่เป็นผิดดูสาวกิจกับพี่สาวไล่ไปเลยทรีมเจ้าก็เต็มเสียบีบ้าเมฆเนี่ยอังกฤษเนี่ยมือกันเนี่ยกุมสีเดียจ้าเกลี้ยกับบ้าพลาปัวเสียบีมาแล้วพี่อาวุ่นเลยแค่นี้อะไรเจ้าถ้าเรื่องเลี้ยวชิวโผล่ซาร์มาริโก้นี่เป็นสาวกิจกับพี่ไล่ไปเลยสาวกิจก็จันทร์เรียบร้อยได้ก็พี่สาวชิวเนี่ยเอ็มยันซีจีบีเมฆแกมาเข้าสวนเลยไปถ้าว่าจันทร์เราไม่รู้ไหนเก็บบ
ပါတယ်။စွမ်းဆောင်ရည်နဲ့ပတ်သက်ပြီးစူညံတဲ့အများကြီးရှိနေမယ်ဆိုတာသိချပါတယ်။ဒါပေမဲ့အုပ်စုတွေနေတဲ့မှာကိုမဲ့ရတဲ့အသင်းအများကြီးမရှိပါဘူးလို့ပြောပါတယ်။အင်္ဂလန်အသင်းဟာအုပ်စုအဖွဲ့ပွဲမှာအီရန်အသင်းကို 6-2 နဲ့နိုင်ရခဲ့ပေမဲ့အမေရိကန်ရဲ့ဘက်မှာဂိုးသွင်းနိုင်ဖို့ရုန်းကန်ခဲ့တာဖြစ်ပါတယ်။ဒီဘက်မှာနှစ်သင်းစလုံးဟာဂိုးရနိုင်မယ့်အခွင့်အရေးတွေရခဲ့ပေမဲ့အဆုံးသတ်မကောင်းတာကြောင့်အခုလိုတက်မက်စီခွဲဝေခဲ့ရတာပါ။အင်္ဂလန်အသင်းဟာဒီဘက်သေးကြခဲ့ပေမဲ့နောက်တစ်ဆင့်တက်ဖို့အခြေအနေကောင်းနေခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပြိသက်အများပြားကအသင်းရဲ့ဆွမ်းဆောင်ရည်ကိုစိတ်ပြတ်နေပြီးကွဲပြီးမှနောက်ပြောင်မှုတွေပြုလုပ်ခဲ့ကြတာပါ။အသင်းကောင်းဆောင်ဟာရီကိန်းကအခွင့်ပွဲမှာအီရန်အသင်းကိုဂိုးပြတ်နိုင်ရခဲ့တယ်လို့မျိုးအသင်းတိုင်းကိုလှုပ်ဆောင်နိုင်မှာမဟုတ်ဘူးလို့ပွဲပြီးမှပြောခဲ့ပါတယ်။ဟာရီကိန်းကသေကြတာကကဘာကြီးကိုအဆုံးသတ်သွားတာမဟုတ်သလိုကျွန်တော်တို့ဟာအုပ်စုတွေမှာကောင်းမွန်တဲ့အနေထားရှိနေပါတယ်။နောက်ထပ်တစ်ပွဲကိုစောင့်မျှော်နေပြီးဒီတက်ပိုကောင်းအောင်ကစားနိုင်မယ်ဆိုတာသိချပါတယ်။ဒါပေမဲ့ကမ္ဘာဖလားမှာဘလို့ပွဲမှာမလွယ်ကူပါဘူး။ပထမပွဲပြီးမှလူတွေကကျွန်တော်ကစားတဲ့အသင်းတိုင်းကိုဂိုးပြတ်နိုင်မယ်လို့ထင်နေကြပါဗျ။ဒါကမဟုတ်ပါဘူးလို့ပြောကြတာဖြစ်ပါတယ်။အင်္ဂလန်အသင်းဟာအုပ်စုနောက်ဆုံးပွဲစဉ်ဖြစ်ဝေးစ်အသင်းနဲ့ကစားရမှာဖြစ်ပြီးဝေးစ်အသင်းကတော့အုပ်စုတွေနှစ်ပွဲကစားပြီးမှတမတ်တာရရှိထားတာဖြစ်ပါတယ်။ CNN သတင်းဌာနရဲ့နိုဝင်ဘာ26ရက်နေ့တွင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးတူတွေအားလုံးရှင်လန်းရှမ်းမြေကြပါစေခင်ဗျာ။